ကိုကြီးလာပါမင်းမကိုကိုကြီးလာပါမင်းမထောင်ထဲမှာနော်မင်းမကြောက်တယ်မင်းမကြောက်တယ်ကိုမေမောင်လို့ပါလို့ဆိုလဲတကယ်ဟိုတေဥဆောင်အရင်ပြည်ပြင်တယ်သူတို့ကိုယ်တိုင်ဟိုကအဲ့လိုဟိုသွားပြီးတော့တေချာလေးလာပြီးတော့ဟိုဒီလိုမျိုးကရိုက်တာမျိုးတေချာလောက်ထားတာပေါ့မမမောင်နဲ့မမမောင်နဲ့မမမောင်ပြန်ပြီးတော့ခုနအကိုပြောသလိုကမ်ဘက် လာရဲအချိန်မှာအကုန်လုံးကြော်ပြီးအကုန်လုံးထထူးကြအောင်သူအကုန်ဟိုထင်းနေရှားရှားကိုလှုပ်ထားတာကိုတွေးရတယ်ရမ်းမိုက်ကိုထိုင်ဟေးဆိတ်ရှော့ဝင်းနေလာလို့အလောင်းလေးစိတ်ဟဲ့နင်တို့နဲ့ပါဆိုင်လို့ရှာဝင်ရှင်းနေရတယ်ကိုယ်ကနဲ့ကိုနေတော့ရှာအောင်ရှင်းတကယ်သူစိုက်ပျိုးထားတာတွေရှိပါဘူးအားလုံးကလည်းသူ့ဒီနုပညာလောကလူတွေအကုန်လုံးကလည်းသူ့ကိုလေးစားတယ်အားလုံး ငါတိုင်းကလုံးကလည်းသူ့ကိုလေးစားတယ်တော်ရုံတောင်ယူမှုတာဝန်ခံမှုစိတ်ရှိရုံနဲ့မရဘူးတော်ရုံပရပ်ဟီတာစိတ်ရှိရုံနဲ့မရဘူးမမကြီးမမကြီးနင်တို့ကမလောက်လည်းမလောက်တော့ညီရတဲ့ငါတို့လောက်လိမ်လို့ရမယ်ဆိုရင်တော့ဟဲ့ကောင်မငါမောင်ပြူဆိုင်လို့မရတော့ငါလျာချက်ချက်နေပြပြသွားတယ်ပေါ့လေဟုတ်လား ကျွန်တော်ကတော့ကျွန်တော်ဒီသားဖြစ်တဲ့အတွက် ရိုင်းနေတဲ့အချိန်မှာဒီကားကြီးတဲ့အချိန်မှာကျွန်တော်ကျွန်တော်ရဲ့ character ကိုကျွန်တော်ဘယ်လိုအကောင်းဆုံးအပိုင်းနိုင်ဆုံးတာဝန်ယူမလဲဒီသားမှုပဲထည့်ထားတာပေါ့နော်ဒီသားမှုပဲထည့်ထားတယ်ဒီသားဖြစ်အောင်ဟိုအကောင်းဆုံးကြိုးစားပြီးတော့လှုပ်ထားတယ်ပေါ့နော်ဒါမှမပြေစုံတာလေးတွေလည်းရှိပါသေးတယ်အကောင်းဆုံးထပ်ပြီးတော့ဖြည့်ပြီးတော့ကြိုးစားပါဦးမယ်ဒီကားလွှင့်တဲ့အချိန်မှာပရိသတ်တယောက်အနေနဲ့ကိုကအကောင်းဆုံးခြုံငုံပြီးတော့ကြီးတဲ့အခါမှာတော့ တူတူတယောက်ချင်းစီကခံစားချက်တွေကိုလိုက်နားလဲပြီးတော့လိုက်ခံစားပြီးတော့ကျွန်ကြည့်ပြပါတယ်ပလိန်ကြီးလာကောတယ်မင်းဘယ်နဲ့စိတ်တူလာလားအဲ့ဒါကြောင့်တွေးရလို့ပိုက်ချင်တယ်ဟုတ်တယ်အဲ့တော့မဖြစ်ချင်လဲကြိုက်ပါတယ်အကုန်ကိုမင်းမောင်လို့ပါလို့ဆိုလဲတကယ်ဟိုတေဥဆောင်အရင်ပြည်ပြင်တယ်သူတို့ကိုယ်တိုင်ဟိုကအဲ့လိုဟိုသွားပြီးတော့တေချာလေးလာပြီးတော့ ဟိုဒီလိုမျိုးကရိုက်တာမျိုးတေချာလှုပ်ထားတာပေါ့ဟိုမလွယ်ဘူးရကိုပုံမှန်မဟုတ်တဲ့ကရိုက်တာတခုကိုတေချာပုံဖော်ပြီးတော့လှုပ်ဖို့ဆိုတာပုံမှန်မဟုတ်တာမျိုးကိုကြတော့ခက်ခဲတယ်လေသူကအကောင်းဆုံးအဲ့ဒါကိုလှုပ်ထားတယ်ကျွန်တော်အရင်လေးစားပါတယ်ဥတိုက်ဆိုးလည်းကြိုက်ပါတယ်အဲမခိုင်နေဝေအန်ဒီဘေဘီအရင်ကြိုက်တယ်အကုန်လုံးပါပဲဟုတ်ကိုကလေမတွန်းဆက်ဆိုရင်သူဒီထဲမှာအရင်လောင်
င်ချင်းကတော့သူ့ character ကိုသူဘယ်လိုပိုင်နိုင်စာတောင်းယူထားလဲဆိုတာပဲကျွန်တော်တို့ကကြည့်တော့သူအရင်ပြင်ပြမှာလေသူပြန်ပြီးတော့ခုနအကိုပြောသလို come back လာတဲ့အချိန်မှာအကုန်လုံးကြော်ပြီးအကုန်လုံးထထူးကြအောင်သူအကုန်ဟိုထင်းထင်းရှားရှားကိုလှုပ်ထားတာကိုတွေးရတယ်အရင်မိုက်ပါတယ်ဘာကြောင့်လက်ခံပြစ်လဲဆိုတော့ဟိုကျွန်တော်တခါမှမလုပ်ဘူးတဲ့ character လည်းဖြစ်တယ်ပြီးတော့ဒီအောင်သီရီနဲ့ဒီမတ်ဘုံနဲ့လို့ရိုက်တဲ့ကားတွေကိုကျွန်တော်လက်တွဲနေတာလဲကြာပြီဖြစ်တယ်ပြီးတော့ကိုကိုရိုင်းကဒီထဲမှာမိဘမဲ့တယောက်ဖြစ်တဲ့အတွက်ရင်သွေးငယ်တွေအတွက်ကလေးတွေအတွက်ကျွန်တော်ကတခုခုကျွန်တော်အနုပညာဒီကလေးတွေအတွက်အခုအကျိုးရှိစေမယ်လို့ထင်ပါတယ်အဲကြောင့်မို့လို့ကျွန်တော်အကောင်းဆုံးအပိုင်နိုင်ဆုံးဆိုင်ကူပြတာပါပြောလို့ရပါတယ်အမကလည်းတကယ်အပြင်မှာသူတကယ်သူစိုက်ပျိုးထားတာတွေရှိတာဟုတ်အားလုံးကလည်းသူ့ဒီအနုပညာလောကလူတွေအကုန်လုံးကလည်းသူ့ကိုလေးစားတယ်အားလုံးဒီမှာတနိုင်ငံလုံးကလည်းသူ့ကိုလေးစားတယ်ဒီလိုကျွန်တော်တို့ကိုယ်တိုင်လည်းလေးစားတယ်ဒီလိုမျိုးတာဝန်ယူပြီးတော့ဒီလိုမျိုးကလေးတွေအတွက်ဖြည့်ဆွတ်ပေးဖို့ဟိုပြည့်စုံထားဖို့ဆိုတာတော်ရုံစိတ်တတ်နဲ့မရဘူးတော်ရုံစိတ်တတ်နဲ့ရင်မရဘူးဟိုတော်ရုံတာဝန်ယူမှုတာဝန်ခံမှုစိတ်ရှိရုံနဲ့မရဘူးတော်ရုံ plus hater စိတ်ရှိရုံနဲ့မရဘူးပေါ့နော်